ကျွန်တော်တို့လင်းပိုင်ကိုတွေးတဲ့အခါမျိုးကျရင်ကျွန်တော်တို့ခေါက်တံနဲ့ခေါက်တယ်နော်ခေါက်တံနဲ့ခေါက်ပြီးတော့ကျွန်တော်တို့ကုံပြတယ်ကုံလေးကိုပြပြတယ်ဝင်လာခဲ့ရင်သူတို့အမိတွေပါရေတော့ခြားတာပေါ့လဘိုင်းနဲ့မတွေးခင်ကတော့ဘောနော်ဟိုလိုပေါ့ကျွန်တော်တို့ဖမ်းတာကတော့ဟိုရိုးရိုးကုံပြရတာတော့တော်တော်ပင်ပင်ပန်းပန်းကျွန်တော်တို့ပြရတယ်ပေါ့လဘိုင်းနဲ့တွေးလို့ရင် ငါ20ပေါ့เนาะဟိုတစ်ဆယ်ရမယ့်နေရာမျိုး20ရတာပေါ့သူကကျွန်တော်တို့ကအဲ့လိုမူးလေးတွေပေါ့ပြရပါတယ်မှိုက်စရိုက်တွေပေါ့เนาะပလတ်စတစ်တွေเนาะပြီးကြတော့ရှော့လုပ်ငန်းလေးတွေမလုံနိုင်ရင်ပိုကောင်းလိမ့်မယ်လို့ကျွန်တော်ကတော့ယူဆပါတယ် ລະບາຍນີ້ຫັ້ນເຈົ້າເຮົານະນິດຸດວ່າງ້າພັ້ນໄດ້ຂາຈະເຮົາເຈົ້າເຮົາມີຕາຊຸວິນດີຜິດໄດ້ບາດີເຕຊົງຕົວຫຍັງເຈົ້າເຮົາມາຊິບວາຍີດີແນວຊົງຊົງຕົວແລ້ວລູກເຈົ້າເຮົາມາຢູ່ຊາບາດີເນຈາບາດີຕູຊີອັດອພ້ວຍວິນດີຫັ້ນແລ້ວເຈົ້າເຮົາເຮົາສີມາລາປີດໍ ပြော့ပြကြပါတယ်ဒီလိုတင်တန်းနေလာပြီးတဲ့ခါကျတော့ဘာမှပါဝင်ရင်လည်းထိန်းသိမ်းရမယ်ဆိုလည်းသိလာတယ်ငါတင်ရန်ဒါတာတွေပေါ်လာတယ်ဆိုလည်းသိပါတယ်ဟိုဟာဟိုပေါ့အဲ့အပြင်ကျွန်တော်တို့ရောက်မှာနိုင်ငံသားတွေလာတဲ့ခါနွားလဲတွေစီးတယ်ဟိုကျွန်တော်တို့ဝင်ငွေလဲရတယ်ဟိုနိုင်ငံသားတွေလာတဲ့ခါသမီးနေချက်ပြုတ်ကြွေးတဲ့ခါကျတော့ကျွန်တော်ကတော့ လင်းပိုင်ထိန်းသိရတဲ့မှာနေပါတယ်ကျွန်တော်နာမည်ကိုနိုင်ဦးလို့ခေါ်ပါတယ်30နဲ့9နှစ်ရှိပါပြီကျွန်တော်ကတော့အခုဘာနော်လင်းပိုင်နဲ့ကျွန်တော်လုပ်ငန်းလုပ်ပါတယ်ဟိုကုံပြစ်တာပေါ့